အားလုံးပဲမင်္ဂလာပါ။ဆမ္မာဒီနေ့ Introduction to Vajra ဆိုတဲ့အခန်းလေးက Exercise 9.1 ရဲ့နံပါတ်6ပေါ့နော်။6လေးကိုဆွေးနွေးပေးမယ်။ Okay ကြည့်ကြရအောင်။ A B C D E F G H တာတဲ့ is ဖြစ်ပါတယ်။ Regular Octagon ဆမ္မာဒါလေးကိုပြောပါရနော်။ Regular ဆိုတာအုပ်သုံးကြီး Octagon ဆိုတာအထက်ခံရှင်းနာပါတာပေါ့နော်။โอเคအုတ်တုံကြီးအထက်ခံတစ်ခုဖြစ်ပါတယ်အုတ်တုံကြီးဆိုတာကျွန်မခဏမှပြောရယ်เนาะအနားတွေအားလုံးရဲ့တံမိုးလေးကတူတယ်လို့ပြောတာအနားတွေအားလုံးရဲ့တံမိုးလေးကတူပါတယ်အလုံးမျိုးလေးပြထားတယ်အတွင်းထောင်းတွေကုန်လုံးရဲ့တံမိုးလေးကတူတယ်ဒါဆိုရင်ကျွန်မအရင်ဆုံး regular octagon လေးရင်ဆွဲလိုက်မယ်ဒီမှာအနားရှင်းတာပါတဲ့က AB ဆိုတဲ့ကောင်က vector A ဆိုတော့ကျွန်မ vector AB လေးကိုလမ်းကြောင်းလေးသွားมาရအောင်မယ်လမ်းကြောင်းလေးက vector A ကနေ vector B ကိုတွားတာ BC ဆိုတော့ vector B ကနေ vector C ကိုတွားတာဆက်မလမ်းကြောင်းလေးထိုက်ပြီး vector AB ကို vector A လို့ပြီးတာလေ vector BC ကို B လို့ပြီးတာအဲ့တံမိုးနှစ်ခုမတူလားဆိုတော့တူတယ်။ဟုတ်ပြီနော်။ဒါပေမဲ့နာမည်လေးကခွဲပြီးတာ။ဘာကြောင့်လဲ။အုတ်ထုံကြီးအတက်ကန်ဆိုတဲ့ဘောကအဲ့အနားတွေရဲ့တံမိုးတွေအကုန်တူတယ်။ဟောဒီ down နေရဲ့တံမိုးတွေအတွင်းထောင်းနေရဲ့အကုန်လုံးရဲ့တံမိုးကလည်းတူတယ်။အဲ့လိုတူလို့ဆိုတော့ regular လို့ခေါ်တာ။you you octagon မဟုတ်ဘူး regular octagon လို့ခေါ်တာ okay ပုံပြီးသွားပြီ fine နဲ့ရှားပါတယ် o c d d e e f f g g h h e o ပတ်ပတ်လေးရှားခိုင်းနေရှားမှာပေါ့ in terms of ပါရမယ် vector a နဲ့ vector b နဲ့ပါပြီးတော့ရှားပြီးအဖြေမှာ vector a နဲ့ vector b လေးပါအောင်ရှားပြီးပေါ့နော် okay ရှားပြီးမယ်ပေးချက်လေးရင်းလျှောက်ရေးလိုက်မယ်ဆင်မှာပေးချက်လေးတွေဒါပေးချက်လေးတွေပေါ့နော်A, B, C, D, E, F, G, H is a regular octagon. Shahina, Nyaibe. That's when the postama, Yijizoa, the regular octagon at the body of your tetoam. Okay, see how the jam. Sema E, B, Vata, Elope, Jamo, E, B, A, B, I need it, F, E, Leo, Sema, Shaziamalo, to the two to a Yansin, to name Yanichi, I must share Tikao, Shaziamalo, Sindhi. Okay, no? ဒါဆိုရင်ဒီလိုလဲနေတဲ့ horizon တဲ့အနားတွေကဆင်မတော့ပြဿနာမရှိဘူး။ဒါဆိုရင်နောက်တစ်ခုပြထားတဲ့ vertex B vertex B ဒီသူ့နဲ့မျက်နှာချင်းဆိုင်တဲ့ကောင်သူ့လိုမျိုးစင်တူစောင်းစောင်းလေးကောင်တစ်ကောင်ရှိတယ်။ဘယ်တော့ဆိုတော့ GF ဒါဆိုရင် BCD ဘယ်သူ့ကိုရှာလို့လဲတော့ဆိုတော့ GF ကိုရှာလို့လဲ။ဆင်မတို့ AB ကိုတိရွတ်တကြောင်လို့ FE ကိုပူစရာမလိုဘူးဒီကောင်ဆင်မဖြတ်ချလိုက်ပြီးပူစရာမလိုတော့ဘူး။ BC ကိုတိရွတ်တော့ GF ကိုလည်းဆင်မ FE ကိုလည်းပူစရာမလိုတော့ဘူး။ဒီကောင်လေးကဆင်မတော့ပူစရာမလိုဒီကောင်တော့ခုရှာတာဒါဆိုရင်ကြံတဲ့ကောင်တွေကိုရှာဖို့အတွက်ကတော့ဆင်မတော့လည်းပူပါပြီရမယ်နော်ဆင်မပြန်ပြောမယ်နော်ဆင်မတို့ဒီညနေချင်းဆိုင်ကောင်လေးတွေကတူရလေတော့အနားတွေကောင်ကတူပြီးသားဒါကြောင့်မလို့ဒီကောင်က A ဆိုတာရဲ့ကောင်က A တွေပဲတန်မိုးတင်ရပြီ AB နဲ့ညနေချင်းဆိုင်နဲ့ FE ကိုပူစရာမလို BC နဲ့ညနေချင်းဆိုင်နဲ့ GF ကိုပူစရာမလိုဒါဆိုရင်ငါတို့ပူရမှာ GH တို့မှာ CD တို့ DE တို့ CD CD ဆိုရင်သူ့နဲ့မျက်နှာချင်းဆိုင်နေထောင်ထောင်လိုက်ကြတယ်လို့ vertical line လို့ဟာမျိုးလေးသူ့လို vector ကိုဆင်မဘယ်လောက်ရလဲသူ့လို count ကိုရှာပြီးဖို့လိုအပ်တယ်ပြီးတော့ရင်ဆင်မကဆင်မမှာဒီလို count လေးနဲ့ဒီလို count လေးနဲ့ရှိတာမရှိတာကဘာလေးမရှိရတော့မင်းဟောလို့ထောင်ထောင်လေးရေဟောလို့စောင်းစင်းလာတဲ့ count လေးရေမရှိတာဒါကြောင့်မလို့ဟောဒီလို CD ဆိုတဲ့ count လေးကိုရှာဖို့အတွက်အရေးကြီးတယ်ဟောလို့ထောင်ထောင်လေးကိုရှာဖို့အတွက်အရေးကြီးတယ်ပြီးတော့ရင်ဒီလိုလှည့်အောင်မဟုတ်ဘဲနဲ့ဒီလိုလဲနေတဲ့ကောင်ဒီကောင်ရဖို့လိုတယ်ဘာကြောင့်လဲဆိုတော့ CD ကိုရရင် GH ကအလိုလျောက်ရပြီ HA ကိုရရင်ဘယ်သူကရပြီလို့ဆိုတော့ AD ကအလိုလျောက်ရပြီဒါကြောင့်မို့ဆီယမ်အတွက်အခုအရေးကြီးတာဒီဘယ်သူလဲလို့မြင်ဟောလို့ထောင်ထောင်လေးနဲ့ဟောလို့အောက်ဆိုင်စင်းနေတဲ့ကောင်လေးတစ်ခုဟာဆီယမ်အတွက်အရန်ရေးကြီးတယ်ကဲအဲ့ဒါလေးကိုရဖို့တော့ဆီယမ်ကဘာလုပ်လဲဆိုတော့ပုံလေးမှာဟောလို့ထောင်ထောင်လေးနဲ့ဟောလို့လေးရအောင်ဒီလိုမျိုးလေးဖန်တီးလိုက်ပါတယ်ဒီလိုက်ပါအောင်ဆီယမ်ဖန်တီးလိုက်တယ်ဆီယမကဘာပုံစံလေးဖြစ်အောင်ဆွဲလိုက်လဲဆိုတော့ down man trigger ပုံလေးဖြစ်အောင်ဆီယမဆက်ဆွဲလိုက်တယ်။ဟောဒီမှာနားလေးမှာ down man ဖြစ်သွားပြီ။ဒီနားလေးမှာ down man ဖြစ်သွားပြီ။ ace ကနေဆက်ဆွဲလိုက်တယ်၊ a ကနေဆက်ဆွဲတယ်၊ဒီမှာ c ကနေဆက်ဆွဲတယ်၊ b ကနေဆက်ဆွဲလိုက်တယ်။ down man လေးဖြစ်သွားပြီ။ down man trigger လေးဖန်တီးလိုက်တယ်။ဒီကောင်ကတော့90ဟုတ်ပါပြီ။ဟောဒီအပြင် down လေးတွေကိုသိချင်တယ်။ဟောဒီအပြင် down လေးတွေဟောဒီအပြင်တောင်းလေးဒါဒီဘသူရဲ့အပြင်တောင်းလေးလို့ပြောရင်ဟောဒီအထက်ကန် regular octagon ရဲ့အပြင်တောင်းဒါဆိုရင်အရင်တော့
ဆမတင်အလေတန်းတော့ငါအလေတန်းအထက်စင်ပေါ့နော်ရှစ်တန်းလောက်တော့တိခဲ့မြားလေးရှိတယ် regular polygon ပေါ့နော်ဗဟုကံနေအုတ်တုံကြီးဗဟုကံနေအပြင်တော့အပြင်မှာရှိရဲ့ဓာတ်မီအားလုံးပေါင်းရင်ねဘလောက်ရလဲဆို360ဒီဂရီရပါတယ်မှတ်ထားနော်အောက်ထက်ကောမဟုတ်မြည်သည့် polygon မဆိုရစကံလည်းရတယ်စက်တကံလည်းရတယ်ပတ်ထက်ကံလည်းရတယ်အထက်ကံလည်းရတယ်မြည်သည့် polygon မဆိုအပြင်တောင်းနေအားလုံးပေါင်းရင်ဘလောက်ရတော့ဆိုတော့360ရပါတယ်မှတ်ထားနော်ဆင်မပြောပြီနော်မသိခဲ့ရင်တော့မဆင်မတို့မြည်သည့် polygon မဆိုအပြင်တောင်းနေအားလုံးပေါင်းရင်360ရပါတယ်အဲ့ဒီမှာတထောင်နေဟောဒီတထောင်နေရဲ့အပြင်တောင်လေးကိုသိကျင်နေဆိုရင်ဆင်မတို့ပြစ်စကံဆိုရင်9နဲ့စားပဲအန်နဲ့စားတယ်ပေါ့ကွာပြောမယ်ဆိုရင်ပြစ်စကံဆိုရင်9နဲ့စားမယ်စက်တကံဆိုရင်6နဲ့စားမယ်တတ်ထကံဆိုရင်9နဲ့စားမယ်အထက်ကံဆိုရင်တော့ဘာနဲ့စားမလို့ဆိုတော့8နဲ့စားမှာပေါ့တထောင်နဲ့တံမိုးသိချင်ဘာနဲ့စားမလို့ဆိုတော့8နဲ့စားရေအေးဒီသဘောတရားလေးကိုယူသုံးပြီးတော့ဆရာမကဟောဒီရဲ့အပြင်ထောင်လေးတွေကိုရှာပြမယ်ကြည့်လိုက်ပါဦးဘလို့ရှင် exterior angle of regular octagon regular octagon ရဲ့ exterior angle အပြင်ဘက်တောင်ကိုလို့ကျင်တော့ပြင်းတောင်းနေကုန်လုံးပေါင်းရင်360ဒီဂရီရတယ်။အထက်ကံပြတဲ့ကြောင့်ကို8နဲ့စားရတော့ဆင်မလို့ဘလောက်ရတော့ဆို45ဒီဂရီရတယ်။ဒါဆိုရင်ဟောဒီထောင်လေးဒီ45 45 45 45 oh 45 45 right triangle 45 45 right triangle ဒါလေးဒီ trigo မှာတိကိုတိရမယ် special triangle လေးဒီကျွန်မတို့တိပြီးသားလို့ယူဆပါတယ် Pythagoras theorem တော့ပါတော့။အကြမ်းမစမရေးပါတယ်ငါတို့ဆွဲလိုက်တဲ့ triangle APH နဲ့ BQC နဲ့ဒီ45 45 right triangle လေးဖြစ်သွားပြီ45 45 right triangle လေးရဲ့အချိုးလေးတွေကိုလွတ်ရအောင်အဲ့ဒါမရရင်စမုတ်ဆက်သွားလို့ည45 45 right triangle ရဲ့အချိုးလေးတွေဒီ1 1 root 2ပါဆရာမဒီမှာရေးပြမယ် 1 1 root 2 1 1 root 2ဒါသူ့ရဲ့အချိုးလေးပါလုံးဝလုံးဝမတိလို့မရပါဘူးအဲ့ဒါမတိဒီပုံကြီးကတော့လို့မရဘူးညီမဒါလေးတွေ့နေနော်โอเคဒါလေးရတိပြီးသားလို့ယူစားတယ်ညီမညာလေးတစ်ချက်ပြန်ဆွေးမယ်နော် AB ရဲ့ညာလေးဒီဘာလေးတော့ဆိုတော့ A ရနဲ့ B ကိုတွားတာဒါလေးက BC ရကြတော့ B ရနဲ့ C ကိုတွားတာဒါလေးကတော့မထည့်လို့မရဘူးဒါလေးစမကူရလိုက်တဲ့1 1 root 2ဒီဘာလေးတော့ဆိုအချိုးတွေပါဟောရင်တော့ BQ က1 QC က1ဆိုရင် BC ရ root 2ဖြစ်ပါတယ်ဒါဆိုရင်ဆက်မပြောတာ regular octagon ဆိုတော့အနားတွေအားလုံးတူတယ်လို့ပြောတာ။ဒီကောင်လေးတွေက root 2ဆိုဟောဒီ a လဲ root 2 b လဲ root 2 d လဲ root 2 e လဲ root 2 f လဲ root 2 gf လဲ root 2 gh လဲ root 2။ဒါပေမဲ့ root 2တွေအချိုးပဲရှိသေးတယ်တတ်မို့မဟုတ်သေးဘူး။သိကြတော့သူတို့ကောင်လုံးညီရဲလို့ပြောကြအောင်ပေါ့။ root 2ကတော့သိကြနေပြီ။အားကြောင့်ဆက်မဒီလိုလေးရေးပြပါတယ်။ဘသူတွေတူတယ်အောင်ဆိုတော့တစ်သမားလေးတွေ့ရကြည့်လိုက်PA ရဲ့ PH ရဲ့ BQ ရဲ့ QC ရာတူကြတယ်။ဘာလေးတူအောင်အချိုးလေးတူတာတိတ်ချိုးတိတ်တည်းပဲဟုတ်တယ်ဟုတ်။ဆရာမကဗတ်တာဆိုင်းလေးမထည့်ထားအောင်တော့ဒါကြောင့်မို့ခေါ်ခြင်းလို့ခေါ်ခွင့်ရှိတယ်။ဒါဆိုရင်ဆရာမကသူတို့ရဲ့ဒီဟောဒီ AB ဆိုတဲ့ကောင်နဲ့ဘလို့ဆက်ဆက်မှုရှိတယ်တော့။ AH က root 2ဆိုရင်တေးကြတယ် AB ကလည်းပါပဲတော့ root 2ပဲပေါ့။ဒါကြောင့်မလို့ဆရာမကပြောတယ်ဒီကောင်နဲ့အကုန်လုံးဒီ AB ဆိုတဲ့ကောင်ကြီးနဲ့အချိုးချားစီမယ်ဆိုရင်1 by root 2အချိုးရှိတယ်ဒီကောင်လေးတွေက1ဆိုရင် AB က root 2ရှိရဒါကြောင့်မို့ဒီကောင်လေးတွေအားလုံးဒီ AB နဲ့1 by root 2အချိုးရှိတယ်ဒါဒီအရေးကြီးဆုံးပဲဒါလေးမရရင်ကျွန်မဘာမှလုပ်လို့မရအောင်ဟုတ်ပြီနော်ရမယ်နော်ကျွန်မတို့ regular octagon ရဲ့အပြင်တောင်55ကိုတွက်လိုက်တယ်တွက်လိုက်တော့ကြောင်သူတို့ဒီ special triangle ဖြစ်သွားတဲ့ကြောင်သူတို့အချိုးလေးဒီ1 1 root 2ဆိုတဲ့အချိုးရှိတယ်ဒါကြောင့်မို့ဟောဒီ A ကလည်းroot 2 hori b ya le root 2 chan ne ana re kon long wa le root 2 ri ye acho ro ti twa wi tan bo ti cha ma ti ti ro tha kai lai de pa ph b chu chu c d ti chu ti ti so a kon ni de tu ro di hori ab so le kaung le ne belo sat sat le lo jet do ab so le kaung a root 2 shi de hto ho tu root 2 so tu le root 2 da chang lo hori ti so le kaung le kon long di ab ne chu cha ji 1 by root 2 shi ba de da le di tan bo twat da aku ro ဗတာကိုတကယ်စဉ်းစားတော့မယ်ဒါကတန်မိုးလေးကိုစဉ်းစားတော့မရှိသေးဗတာတကယ်စဉ်းစားတော့မယ်ဗတာစဉ်းစားတဲ့အခါမှာဆီယမကုနာကပြောတယ်ဆီယမလိုချင်တာဒီဘာလေးကိုလိုချင်လဲဆိုဟောလိုထောင်ထောင်လေးနဲ့ဟောလိုလဲလဲလေးနဲ့လိုချင်တာလို့ပြောတယ်ဟောလိုထောင်ထောင်လေးဖြစ်တဲ့ကျူစီကိုဆီယမရှာကြည့်မယ်ထောင်ထောင်လေးကျူစီဟုတ်ပြီနော်ထောင်ထောင်လေးဖြစ်တဲ့ကျူစီကိုဆီယမရှာကြည့်မယ်ဆီယမလိုနေတာဒီနှစ်ခုလိုဆီယမပြောရယ်နော်ပုံစံမှာလဲလဲလေးပေးထားတယ်ဟောလိုထောင်တက်သွားတဲ့ကောင်ပေးထားတယ်မ
မတော်မှာဟိုလို vertical line နဲ့ဒီလိုလေး site ဆင်းလာတဲ့ကောင်လေးမရှိဘူးအဲ့နှစ်ကောင်ကိုရှာမယ်ဒါကြောင့်မလို့ဆရာမထောင်ထောင်လေးကိုရှာဖို့အတွက်ထောင်ထောင်လေးဖြစ်နေတဲ့ juicy ကိုရှာလိုက်မယ် triangle rule လေးသုံးမယ်ရှင် juicy ကိုလိုချင်ရင် juicy နဲ့ PC နဲ့ပေါင်းမယ် vector sign လေးတင်လာပြီနော်ဒီပုံမှာတော့ဆင်မတော့ magnitude ပဲစဉ်းစားတာဟုတ်ဆင်မ vector ကိုစဉ်းစားပြီ QC ကိုလိုချင်ရင် QB နဲ့ BC နဲ့ပေါင်းတယ် QB လေးဒီ AB လေးနဲ့ဘယ်လိုဆက်ဆက်တုံးဒီမှာအချိုးလေးပေးထားပြီးသား1 by root 2အချိုးသူက QB ဆိုရင်ဆင်မဘယ်လိုခေါ်မှာတော့ BA လို့ခေါ်မှာကြည့်ပါဦးဆင်မက minus ဘာကြောင့်ဖြစ်သွားတော့ဒီမှာတော့ AB ကအများဒီဘက်ထွားက QB ဆိုတော့ဇောက်ထိုးဖြစ်သွားတော့ direction က opposite ဖြစ်တဲ့ကြောင့်မို့ minus 1 by root 2 AB လေးက vector A ဆိုတော့ vector A ဒီမှာတုံးလိုက်ပြီ BC လေးကတော့ direction နဲ့တူတယ်မှာ vector B ဆိုတော့ B ထည့်လိုက်တယ်ပြီးသွားပြီထောင်ထောင်လေးတစ်ခုရပါပြီ QC လိုချင်း QB နဲ့ BC နဲ့ပေါင်းတယ် QB ဒီဟောဒီ BAG ရဲ့1 by root 2စ direction ကစတင်ပါမလို့ minus 1 by root 2 vector A plus vector B ထောင်ထောင်လေးတစ်ခုရသွားပြီပြီးသွားရင်ဆင်မလိုချင်တဲ့ဟောလိုလေးဟောလိုပုံစံရှိရအောင်ဘယ်လိုပဲရှိအောင်ဆို AX ပဲရှိတယ် AX ကိုလည်းပဲဆီယမားက triangle root သုံးလိုက်မယ်ဆိုရင် AP နဲ့ PH နဲ့ပေါင်းမှာပေါ့ဟုတ်တယ်မလား AX ကိုလိုချင် AP နဲ့ PH နဲ့ပေါင်းမယ် AP လေးကဘာလဲတော့ AP လေးကလည်းပဲဆီယမားတို့ဒီကောင်လေးနဲ့တွဲမယ်ဆိုရင်ဘာစလေးတော့ AP လေးက AP လေးကသိလားမသိဘူး AP လေးက AB နဲ့ဆိုရင် 1 by root 2စာပဲဟုတ်တယ်ဟုတ် direction လေးကြည့်ပါဦး AP ဆိုပြီးဒီဘက်ကိုသွားတာပေါ့ AP ဆိုဇောက်ထိုးကြီးသွားတယ်ဒါကြောင့်မလို့ AP လေးဒီ AB ရဲ့1 by root 2စာ direction ကတော့ဆန့်ကျင်ဘက်ဖြစ်နေတယ် 1 by root 2 BA ပေါ့နော်ဆရာမခေါ်ထားတယ် PH ကတော့ဘယ်နဲ့တူလို့ဆိုတော့ QC နဲ့တူတယ်ဒါကြောင့်မို့ကြည့်လိုက်ပါဒါလေးက minus 1 by root 2 A QC လေးကခုနလည်းထုတ်ထားတာ minus 1 by root 2 vector A plus B ဒါကြီးမသွင်းချင်လို့ဒါလေးတန်းသွင်းလိုက်လည်းရရနော်ကြိုက်လို့သွင်းဆဲမှဒီမှာသင်္ကေတရေးရေးပေးတာသူဒီ1 by root 2စာ BA BA ဆိုတော့ A ရဲ့ဆန့်ကျင်ဘက်လို့ minus ထည့်လိုက်တယ်ဒါလေးဟိုရှင်းတရှင်းရှင်းလိုက်တော့ root 2နဲ့ root 2ပိုင်းကြည့်တူတော့ပိုင်းဝေပေါင်းလိုက်တော့2 2 by root 2ဆိုတော့မင်းတို့သိပါတယ်ဆရာမတို့2ဆိုတာ root 2နှစ်ထပ်ဆိုတော့ဆရာမဒီလိုလေးရပါတယ် minus root 2 vector A plus B ဒီရောသိလားမသိဘူးပိုင်းခြေလေးက root 2အဝေးလေးက2ဒါလေးကိုခြေထပ်မယ်လို့ထင်တယ်2ဆိုတဲ့သဘောက root 2ပဲနှစ်ထပ်တုံးဆိုတော့နှစ်ထပ်ကျမတို့ကခလေးမို့တော့ကြာအစ်နေကြော်တာပေါ့နော်အောက်က root 2ခြေလိုက်တော့ကြာတစ်ထပ်ကြည့်ရတော့ဘာပဲကျန်တော့ဆိုတော့ root 2ပဲကျန်နေဒါကြောင့်မို့ဒီနေရာလေးမှာကျမတို့ရှင်းလိုက်တဲ့အခါမှာ minus root 2 a plus b ပဲကျန်နေတယ်တော့ကြာနေဘယ်ရထွက်လာမှမသိပါဆိုလို့ okay ကျမတို့အတွက်အခုအရန်ဆင်ပြေသွားပြီဆရာမကနာပုံစံအစားအသောက်ပြောခဲ့တယ်ငါတို့မှာလဲလဲလေးရှိတယ်ဒီလိုထောင်တက်သွားတဲ့ကောင်းရှိတယ်အခုဆိုရင်ထောင်ထောင်လေးလည်းရှိပြီဒီလို vertical line လေးလည်းရှိပြီဒီလို site ဆင်းလာတဲ့ကောင်းလေးလည်းရှိပြီသူလိုချင်တဲ့ကောင်းနဲ့အကုန်ရှာလို့ရပြီမရှာလို့ရကြဘာမှမရှိတော့ဘူးဒီတချမ်းလေးကအဓိကအရေးကြီးဆုံးပဲဒီတချမ်းလေးရရင်ကြိုက်တဲ့ဟာရှာခိုင်းအကုန်ရှာခိုင်းလို့ရပြီဆရာမတကယ်ရှာပြီလူပါရှာခိုင်းတော့ CD ဟောဒီ CD လေးရှာတော့မယ်ထောင်ထောင်လေးထောင်ထောင်လေးကိုလိုချင်ထောင်ထောင်လေးချင်းနှိုင်းရှင်ရမယ်။ဟောဒီ CD ဒီဘယ်လောက်ရှိတော့မင်းတို့သိတယ် CD လေးဒီဆီယမတို့ root 2ရှိတယ်။ဟုတ်တော့ဒါမင်းတို့သိတယ်။ဒီကောင်လေးအကုန်လုံးဒီ root 2အချိုးရှိရဲဆိုဆီယမကုနာတွေကပြထားပြီးသား။ဘာကူလာမလို့။ဒါကြောင့်မို့ CD လေးဒီ QC ရဲ့ဘယ်နှစလို့လို့ပြောမလို့1 by root 2စ။ဒါက CQ ကသိလို့ဟို CD ကကြောင့်ပူကြီးရကြောင့်မို့ root 2စရှိတယ်။ဒါဆိုရင်ဆီယမတွေလိုလေးရေးလိုက်ရင်သိမှာမသိဘူး။ CD ဆိုတဲ့ကောင်းလေးဒီ QC လေးရဲ့ဘယ်နှစရှိတော့ root 2စာရှိတယ် CD လေးက1ဆိုတော့သူကပိုကြီးတယ် root 2စာရှိတယ်ဟုတ်တယ်ဟုတ် root 2က root 2 QC ကဆင်မအစိုးရရှာထားတယ်လေထောင်ထောင်လေးလိုချင်လို့ဆိုပြီးဆင်မဟုတ်ပဲချင်မှရှာထားတယ်ဟုတ်ဒါကြောင့်မို့ဆင်မပြန်တော့မရေးတော့ဘူးဆင်မဘာပဲလုပ်မလဲဆိုတော့ဟိုဘက်ကနေဟိုဘက်ကိုပြန်တော့လှန်ပြလို့မရဘူးပေါ့နော်ဆင်မက power point လေးတုံးတာဆိုတော့ဆင်မအဖြေလေးကိုပဲကိုယ့်ဘက်ကိုယူပြလိုက်တော့မယ်ဒါလေးက root 2ရှိရတော့ဒါမျိုးလို့သိပြီးသားဒါကြောင့်ဟိုဘက်က juicy ဖြေးလေးကိုဆင်မအစားသွင်းလိုက်တယ်။ဟုံဖွ။ဒီမှာ juicy ဖြေးလေးစားသွင်းလိုက်တဲ့ root 2လေးဝင်ရတော့ root 2နဲ့ root 2နဲ့ကြည်တော့ minus a ကျန်နေ။ပေါ်မြောက်လိုက်တော့ root 2 b
ပြီးသွားပြီ1400ဝိုင်းပြီးသွားပြီနောက်တစ်ခုဘာလို့ကျင်တော့ DE okay DE DE နဲ့ပြိုင်နေတဲ့ကောင်ဘယ်သူတော့မင်းတို့ကြည့်လိုက် DE နဲ့ပြိုင်နေတဲ့ကောင်ညမှာခုနလေးပြောတာ DE နဲ့ပြိုင်နေတဲ့ကောင်ဒီမှာဘယ်သူတော့ AH ဟုတ်တယ်မလား DE နဲ့ပြိုင်နေတဲ့ကောင်ဒီဘယ်သူတော့ဆိုတော့ AH ညမှာရေးလိုက်မယ် DE equal to AH direction အစတူးနေတယ် AH ကခုနလေးနေစင်မလို့ရှာထားတာဟုတ်ပါချမ်းမဟုတ်တယ်မလားအရန်လိုချင်လို့ဆိုရင်စင်မလို့ရှာထားခဲ့တဲ့ကောင်ဒါကြောင့်မလို့ Oh AH ကအဖြစ်ကိုအစားသွင်းလိုက်ရင်ကိစ္စပြတ်သွားပြီပြီးသွားပြီပထမဆုံးနဲ့အရေးကြီးတာပါ။ကဲနောက်တစ်ခု EF Oh EF ဒီဘယ်သူနဲ့တူတော့သူနဲ့ပြိုင်နေတဲ့ကောင်ညနေချင်းဆိုင်ကိုဝယ်လမ်းကြည့် EF ဒီ BA နဲ့တူတယ်ဟုတ်တယ်ဟုတ်ဒါဆိုရင် EF ဒီ BA နဲ့တူတယ် AB ကဗတာ A ဆိုတော့သူအဆက်ညင်မဲ့ဆိုတော့ minus ဗတာ A ဟောပြီးတော့ပြန်ပြီးနောက်တစ်ခု Okay ၄ခုမြောက်ရှာမယ်၄ခုမြောက်ဘယ်သူလုံးဟေ့ကြည့်လိုက်တော့ FG Oh FG ဆိုတာလည်းလွယ်လွယ်လေးပဲညနေချင်းဆိုင်ဝယ်သွားမယ် FG ကိုလိုချင်တဲ့ FG နဲ့ညနေချင်းဆိုင်ဘယ်သူလုံး FG နဲ့ညနေချင်းဆိုင် CB ဟုတ်တယ်ဟုတ် FG နဲ့ညနေချင်းဆိုင်က CB BC ကဗတာ B ဆိုတော့ CB ဆိုတော့သူ့အဆက်ညင်ဘက်ဆိုတော့ minus ဗတာ B Oh ကုန်ရနေပြီကျမတို့ Okay နောက်တစ်ခုသူနဲ့ညနေချင်းဆိုင်နဲ့ကောင်ပဲကောင်ရှိသေးတယ်နောက်တစ်ခါအလိုချင်သေးရအောင် GH ကိုကြည့်မယ်ဟေ့ GH Where's G ဟော GH နဲ့ညနေချင်းဆိုင်နေရဘယ်သူလဲ DC ဟုတ်တယ်ဟုတ် GH နဲ့ညနေချင်းဆိုင်နေတာ DC GH နဲ့ညနေချင်းဆိုင်နေတာ DC DC မရှိဘူးမှာကတော့ CD ရှိတယ် DC နဲ့ DC CDD ဘယ်လိုဆက်ဆက်တော့လက္ခဏာလေးပြောင်းလိုက်ပေါ့ opposite direction ဆိုတော့ကြည့်လိုက်ဩ vector a minus root 2 vector b အလွယ်လေးရောဟုတ်ပြီနော်ဆရာတို့အစိုးရရှာရတဲ့အကုန်ပြီးကုန်ပြီ။ Okay အခုတော့နောက်ဆုံးကောင်ပဲကြံပါတော့လေဘယ်သူလေးတော့ HA Okay HA ညာငါတို့အစိုးရက AA ရှာထားပြီးသားမလား။ဒါကြောင့်မလို့လက္ခဏာလေးစန့်ကျင်ဘက်လိုက်ပြီးသွားပြီ။ရှေ့မှာတော့ဆရာတို့က AA ဆိုတာဟောင်းရှာထားပြီးသားရှိရတော့ AA ဆိုတဲ့ကောင်ရှာထားပြီးသားရှိရဒါမှမဟုတ်လေ HA ဒီဘယ်နဲ့ညီရော ED နဲ့ညီတယ်။ဟုတ်တော့ HA လေးဒီဘာနဲ့ညီတော့ဆိုတော့ ED လေးနဲ့ညီတယ်။အဲကြောင့်မို့ DE လေးကိုလက္ခဏာပြောင်းလိုက်တော့ root 2a minus vector b ညမအဆန်းလောက်ပါနော် HA လေးဒီဘယ်သူနဲ့ညီလို့ဆို ED လေးနဲ့ညီရဲ့ ED ရဲ့လက္ခဏာလေးကိုပြောင်းပြန်ပြန်လိုက်လေရတယ် AH ကိုအစိုးရရှာထားပြီးသားလည်းရှိတယ်ဒါကြောင့်မလို့ဆရာမတို့ဒီပုံစံမှာအရေးကြီးဆုံးကပထမစာမျက်နှာလေးကအရေးကြီးဆုံးပါပထမစာမျက်နှာလေးကိုရရင်ဒီဒုတိယစာမျက်နှာဖြစ်တဲ့ရှာခိုင်းတာလေးအကုန်လုံးကိုအလွယ်တကူရသွားပါလိမ့်မယ်ပထမစာမျက်နှာလေးကိုနားလည်အောင်ကြည့်ပါ။โอเค။အများကြီးပြောနေရှုပ်ဝဲမှာစလုံးပြောတော့ပါဦး။အားလုံးကိုကျေးဇူးတင်ပါတယ်။